ဘလို့မှမဖြစ်ပေါ်နိုင်ပါဘူးအကြောင်းတရားရှိလို့အကျိုးတရားရရှိခြင်းပဲဖြစ်ပါတယ်ဒါကြောင့်လူစင်မီသူဆိုတာဘယ်လိုကုသိုလ်မျိုးကိုလုပ်ခဲ့တယ်လူစင်မမီသူဆိုတာလည်းဘယ်လိုအကြောင်းတရားမျိုးကိုပြုလုပ်ခဲ့တယ်ဆိုတာကိုသိဖို့အတွက်32ဘုံကိုအခြေခံပြီးတော့ကံလေးမျိုးကိုအထိုက်လျောက်သိတာယုံမြရှင်းလင်းပြအောင်မှာဖြစ်ပါတယ်လောကနယ်ပယ်မှာလောကလို့ပြောတဲ့လောကမှာဒါရဝါဒီနေထိုင်ရ32ဘုံရှိပါတယ်အဲ့ဒီ32ဘုံကိုမြတ်စွာဘုရားကဘူမိစတုကဆိုပြီးတော့ဘုံမိုင်းမှာဟောပြခဲ့ပါတယ်ဘူမိစတုကဆိုတာ32ဘုံမှာနေထိုင်တဲ့ဩကုတ္တဝါတွေကိုတူရာတွေကိုစုစည်းပြီးတော့ကလေးမျိုးခွဲခြားပြတာပဲဖြစ်ပါတယ်နံပါတ်1ကတော့အပယ်လေးဘုံဆိုတဲ့ငရဲတိရစ္ဆာန်ပြိတ္တအတုရကေလို့ခေါ်ပါတယ်နံပါတ်2ကတော့ကာမတုက္ကတိ9ဘုံဆိုတဲ့လူဘုံနဲ့နတ်ပြည်6ထပ်နံပါတ်3ကတော့ဗြမဘုံကြီးတွေပါပဲအဲ့ဒီဗြမဘုံမှာယူပဗြမဘုံနဲ့ဗြမကနှစ်မျိုးရှိတဲ့အတွက်ကြောင့်ယူပဗြမအရူပဗြမရှိတဲ့အတွက်ကြောင့်နံပါတ်3ယူပဗြမဘုံကြီးတွေက16ဘုံရှိပါတယ်နံပါတ်4အရူပဗြမဘုံကလေးဘုံရှိတယ်လို့ဆိုတဲ့အတွက်ကြောင့်ဒါကိုဘူမိစတုက32ဘုံကိုဘုံလေးမျိုးနဲ့ခွဲပြခြင်းဖြစ်ပါတယ်ဒီလိုအပယ်လေးဘုံကိုဘာဖြစ်လို့အဲ့ဒီအပယ်လေးဘုံသားတွေရဲ့လို့ဖြစ်ပေါ်ပြီးတော့ရောက်သွားကြတယ်လဲဆိုရင်တဲ့အပယ်လေးဘုံကိုရောက်စေတတ်တဲ့ကံတွေကိုပြုတ်လုတဲ့ပုဂ္ဂိုလ်ကအပယ်လေးဘုံကိုရောက်သွားခြင်းပဲဖြစ်ပါတယ်အကြောင်းပဲရောက်သွားခြင်းမရှိမဟုတ်ပါဘူးအဲ့ဒီအပယ်လေးဘုံကိုရောက်သွားစီတတ်တဲ့ကံကိုအနှစ်ချုပ်ပြောရမယ်ဆိုရင်တော့လောဘဒေါသမောဟဆိုတဲ့ဒီလိုအကုသိုလ်စိတ်တွေနဲ့ဒုစရိုက်၁၀ပါးကိုကျွလွန်လို့ပဲဖြစ်ပါတယ်အဲ့ဒီလိုလောဘဒေါသမောဟဆိုတဲ့စိတ်နဲ့ဒုစရိုက်၁၀ပါးဆိုတဲ့ပါဏာတိပါဒအာဒိနာဒါနကာမေတုမိစ္ဆာစာရဆိုတဲ့ကာယဒုစရိုက်၃မျိုးမူတာဝါဒပိတုနာဝါစာဖရုတဝါစာတမ္ပပလပဝဇိဒုစရိုက်၄မျိုးကိုကျွလွန်ခြင်းမနောဒုစရိုက်လို့ခေါ်တဲ့အဘိစ္စာဗျာပါဒမိစ္ဆာဒိဋ္ဌိဆိုတဲ့မနောကံ၃မျိုးပေါလုံရဲ့အဲ့ဒီဒုစရိုက်၄မျိုးကိုပြုတ်လုတဲ့ကံဒီအပယ်လေးဘုံကိုရောက်စေတဲ့ကံလို့ဖြစ်ပါတယ်။နောက်လူဘုံနဲ့နတ်ပြည်၆ဌာကိုရောက်စေတဲ့ကံကတော့မဟာကုသိုလ်စိတ်၈ပါးဆိုတာရှိပါတယ်။သူ့ကိုအနှချုပ်ရင်တော့အာလောဘအာဒေါသအာမောဟဆိုတဲ့ဟိတ်၃ပါးနဲ့ပြုတ်လုတဲ့သဘောပါပဲအဲ့ဒီအာလောဘအာဒေါသအာမောဟရှင်းပြီးတော့ဖြစ်တဲ့စိတ်ကိုမဟာကုသိုလ်စိတ်လို့ခေါ်ပါတယ်အဲ့ဒီမဟာကုသိုလ်စိတ်၈ပါးနဲ့ဒါနသီလဘာဝနာဆိုတဲ့ပုံညကရိယာဝတ္ထု၁၀ပါးကိုအနှစ်ချုပ်လို့ရင်ဒါနသီလဘာဝနာကုသိုလ်လုပ်เสีย၃မျိုးပဲရှိပါတယ်အဲ့ဒီဒါနသီလဘာဝနာ၃မျိုး ਨੇ ပြုလုပ်တဲ့ကံကလူဘုံနဲ့နတ်ပြည်၆တပ်ကိုရောက်တဲ့ကံဖြစ်ပါတယ်လို့ဒါလို့အနှစ်ချုပ်ပြီးတော့လည်းသိလို့ပါတယ်။နောက်နံပါတ်၃ဖြစ်တဲ့ယူပဗြမဘုံကြီးတွေကိုရောက်ဖို့ကြတော့ဒါနနဲ့လည်းမရောက်တော့ဘူးသီလနဲ့လည်းမရောက်တော့ဘူးဘာဝနာကိုပွားပြီးတော့လုပ်တဲ့ကံကမှယူပဗြမာကြီးတွေကိုရောက်တယ်အဲ့တော့ဘာဝနာမှာ2မျိုးရှိပါတယ်တမထဘာဝနာဝိပဿနာဘာဝနာလို့2မျိုးရှိတဲ့အထက်မှာတမထဘာဝနာနဲ့
ဇန်ဒီကိုရအောင်ပွားများအထုတ်တဲ့ချိန်ခါမှာယူပဇန်ဒီ၅မျိုးရှိပါတယ်ပထမဇန်ဒုတိယဇန်တတိယဇန်စတုတ္တဇန်ပဉ္စမဇန်လို့ခေါ်ပါတယ်အဲ့ဒီဇန်၅မျိုးကိုရအောင်တမတဘာဝနာနဲ့အထုတ်တဲ့ကံဒီယူပမြမာကြီးပုံတွေကိုရောက်တဲ့ကံဒီပဲဖြစ်ပါတယ်နောက်နံပါတ်၄ကတော့အာရုပဗြမာကြီးတဲ့ရုပ်မရှိနာသက်သက်ရှိတဲ့အာရုပဗြမာဘုံက၄ဘုံရှိပါတယ်အဲ့ဒီအာရုပဘုံကိုရောက်အောင်လုပ်တဲ့ကံကတော့တမတဘာဝနာကိုပဲအာရုပဇံ၄မျိုးရအောင်ပွားများအထုတ်တဲ့ကံကအာရုပ၄ဘုံကိုရောက်ပါတယ်အဲ့ဒီအာရုပ၄ဘုံကအာကာသနိစ္စယရဏဝိညာဉ်နိစ္စယရဏအာကိဉ္စညာယရဏနေဝတိညာနာတိညာဆိုတဲ့အရုပ၄ဘုံကြီးကိုရောက်တဲ့ကံကလည်း၄မျိုးပဲရှိပါတယ်ဒါကြောင့်ဒီကံ၄မျိုးနဲ့ဘုံဌာနတွေကိုတွက်ဆက်ပြီးတော့ကြည့်လိုက်တဲ့ချိန်ခါမှာပုဂ္ဂိုလ်တရားဝါဖြစ်တယ်ဆိုတာဟာအကြောင်းမဲ့ဖြစ်တာမဟုတ်ဘူးတကောရှင်ကြီးတွေဖန်နစ်ရှင်ကြီးတွေကဖန်သေးလို့လဲဖြစ်တာမဟုတ်ဘူးလို့တွေ့ရပါလိမ့်မယ်ကိုလှုပ်တဲ့တန်ကြောင့်ဆိုင်းရဗုဒ္ဓနာတွေကိုရောက်သွားတဲ့သဘောပဲဖြစ်ပါတယ်အဲ့ဒီလိုကံဒီလေးမျိုးကိုအနှစ်ချုပ်ပြီးတော့တည်ပြီးလို့ရှိရင်ကိုစီကဝေါ်ပြောနေတဲ့ခေါင်းစဉ်ကအချားမဲ့ဘဝနဲ့လူစင်မီရေဆိုတဲ့အတွက်ကြောင့်လူဘုံကိုအဓိကထားပြီးတော့ဆရာကဟောပြောနေခြင်းဖြစ်ပါတယ်။ဘာဖြစ်လို့လူဘုံကိုအဓိကထားပြီးတော့ဟောပြောပြရတယ်လဲလို့ဆိုရင်တော့31ဘုံကိုဆရာတို့ကြည့်လိုက်လို့ရှိလို့ရှိရင်မြမဆိုတဲ့ဘုံ20ကယူပမြမဘုံနဲ့အရုပမြမဘုံဆိုတာဟာသမတဘာဝနာကိုဇန်ဒီကိုရအောင်ပွားများအထုတ်မှရောက်နိုင်တဲ့ဘုံဌာနတွေဖြစ်ပါတယ်ဒီဇန်ဒီကိုရအောင်ပွားများအထုတ်တယ်ဆိုတာကလည်းတော်ယုံတန်ယုံနဲ့ရနိုင်တဲ့ကံမျိုးမဟုတ်ပါဘူးဒီဘဝမှာတိအိတ်ပုဂ္ဂိုလ်ဆိုတဲ့လူစင်မီမိတဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်သမတဘာဝနာကိုလည်းနှစ်ခြေလာများဇန်ဒီကိုရအောင်ပွားများအထောက်ရအောင်ပဲဒါပေမဲ့ဇန်ဆိုတာဟာတည်မြဲတဲ့သဘောမျိုးမဟုတ်တဲ့အတွက်ကြောင့်နိဝရဏဆိုတဲ့အနောက်အရှက်လောဘဒေါသမောဟဖြစ်စရာဖြစ်တဲ့မျိုးနဲ့ကာမဂုဏ်တွေနဲ့တွေ့ကြုံတဲ့အချိန်ခါမှာလည်းပဲဒီဇန်ကပြည့်ပြည့်သွားတာပြန်တယ်ဒါကြောင့်မလို့ဒီဇန်ကိုရချီပြည့်လို့ရှိရင်မြမဘုံတွေကိုတေချာပေါက်ရောက်ရမယ်လို့မဆိုလိုသေးဘူးတေဃာနီးမှာအဲ့ဒီဇန်စိတ်နဲ့ကွယ်လွန်မှစုတင်မှမြမဘုံကိုရောက်နိုင်ပါလေဒါကြောင့်31ဘုံမှာရှိနေတဲ့အထက်မှာလူဘုံမှာရှိတဲ့လူတွေဟာမြမဘုံကိုရောက်ဖို့ဆိုတာအင်မတန်ခက်ခဲမှာဖြစ်ပါတယ်မြမဘုံ20ကိုရောက်ဖို့ခက်ခဲတဲ့အတွက်ကြောင့်ဒါလို့ဆိုရင်များသောအဖြစ်31ဘုံမှာဘယ်ဘုံတွေကိုရောက်သွားနိုင်သလဲတဲ့31ဘုံမှာမြမဘုံ20ကိုနှုတ်လိုက်ရင်71ဘုံကျမှာတယ်အဲ့ဒီ71ဘုံကိုကာမ71ဘုံလို့ခေါ်ပါတယ်ကာမ71ဘုံဆိုတာအပယ်4ဘုံနဲ့ကာမတုက္ကတိ9ဘုံကိုဆိုလိုခြင်းဖြစ်ပါတယ်အပယ်4ဘုံနဲ့ကာမတုက္ကတိ9ဘုံဟာတဘောသဘာဝချင်းလည်းမတူပါဘူးပရိသတ်တွေနေတဲ့စိတ်ချင်းလည်းမတူပါဘူးဒါပေမဲ့ဘာမှလာတူနေသလဲဆိုတော့ကာမဂုဏ်အာယုံ၅ပါးကိုစိတ်နဲ့သက်သာတော့တူနေပါတယ်အပယ်လေးဘုံသားတွေကလည်းကာမဂုဏ်အာယုံ၅ပါးကိုစိတ်နဲ့သက်တဲ့စိတ်နဲ့သက်တယ်လို့ဘာကြောင့်စိတ်နဲ့သက်ရတယ်ဆိုတော့ဒီကာမဂုဏ်အာယုံ၅ပါးကိုခံစားဖို့ဒီအပယ်လေးပုံသားမှာလဲမျက်စိနားလျှာကိုယ်ဆိုတဲ့ဒီ၅မျိုး
ရှိနေပါတယ်လူဘုံနဲ့နတ်ဘုံနတ်ပြည်၆တပ်မှာလည်းပဲဒီကာမဂုဏ်အာယု၅ပါးကိုခံစားဖို့မျက်စိနားနာလျာကိုဆိုတာလဲရှိနေပါတယ်ဒါကြောင့်ကာမဂုဏ်အာယု၅ပါးကိုစိတ်နဲ့တတာချင်းတူလို့ဒီ၁၇ဘုံကိုကာမ၁၇ဘုံလို့ခေါ်ဆိုရခြင်းဖြစ်ပါတယ်တခါဒီကာမ၁၇ဘုံမှာလဲပြန်ခွဲလိုက်တော့အပယ်၄ဘုံကမကောင်းတဲ့ဘုံရပ်ပြစ်ရှိပါမှာပါတဲ့ဘုံကာမတုက္ကတိ9ဘုံကကာမဆိုတာကာမဂုဏ်အာယုံကိုစိတ်နဲ့သိပြီသူကောင်းတော်တဲ့ကောင်းတဲ့ဘုံဌာနတဲ့အဲ့ဒီကောင်းတဲ့ဘုံဌာနဆိုတော့ဒီ9ဘုံနဲ့အပယ်၄ဘုံနဲ့ကြတော့လူတွေသိရင်နဲ့ဘယ်ဘုံကိုအရောက်များပြန်တယ်လဲဆိုတော့အပယ်လေးဘုံကိုရောက်ဖို့ကတော်တော်ကိုများနေပြန်တယ်ဒါဝိမျက်စွာဘုရားကဥပမာပြီးပြီးတော့ဟောတယ်အပယ်လေးဘုံကိုတဲ့ရောက်တာကဘလောက်များတယ်လဲဆိုရင်အာနန္ဒာတဲ့ငါလက်သေးကူပေါ်မှာရှိတဲ့မြေကြီးလောက်မြေကြီးနဲ့ကဘာမြေကြီးဟာဘဒုကများတယ်လို့နှိုင်းရှင်ပြပါတယ်အရှင်ဘုရားမနှိုင်းရှင်နိုင်တော့ပါဘူးအဲ့ဒီလိုပဲတဲ့လူတွေနဲ့တည်သေးလို့ရှိရင်ကာမတုက္ကတိ9ဘုံသားတွေတည်လို့ရှိရင်အပယ်၄ဘုံကိုရောက်ဖို့ကကဘာမြေကြီးလောက်များပြီးတော့လူဘုံနတ်ဘုံဆိုတဲ့ကာမတုက္ကတိ9ဘုံကိုရောက်ဖို့ဆိုတာကလက်သေးကိုယ်ပေါ်မှာရှိတဲ့မြေကြီးလောက်ပဲရှိတယ်လို့ဆိုတော့အင်မတန်ကွာခြားနေပါတယ်ဒါကြောင့်လူဖြစ်ဖို့ဆိုတာဟာဒုံလပလို့ခေါ်ပါတယ်ဒုံလပဆိုတာဟာအလွန်ခဲရင်တာကိုပြောတာပါဒါကြောင့်လူတွေဟာဒီဘဝမှာလူဖြစ်နေလို့လွယ်တယ်လို့ထင်မြင်မယ်လို့တကယ်တော့မလွယ်လပါဘူးဘလောက်မလွယ်သလဲလို့မြတ်စွာဘုရားကဥပမာပြလိုက်တော့ပင်လယ်သမုဒ္ဒရာကြီးထဲမှာတဲ့မျက်စိနှစ်ဖက်ကန်းနေတဲ့လက်ကန်းကြီးတစ်ကောင်ဟာနှစ်ပေါင်းတရာမှရေပြင်ပေါ်ကိုပေါ်ခြင်းတဲ့နေရာမှာပေါ်ပါတယ်တဲ့ဟိုးတော့အရာဒေသမှာနွားလဲမှာတတ်တဲ့တဘိုးတစ်ပေါက်ဟိုးတဲ့ပင်လယ်သမုဒ္ဒရာကြီးမှာမျောလိုက်ပါတဲ့မျောခြင်းဟာမျောနေပါလိမ့်မယ်တဲ့အဲ့ဒီလဲတဲ့ဘိုးတစ်ပေါက်နဲ့အဲ့ဒီလက်ကန်းကြီးခေါင်းနဲ့စော့ဖို့ကလွယ်သေးတယ်လူဖြစ်ဖို့ကြတော့အဲ့ဒီတော့ခက်သေးတယ်ဒါကြောင့်လူတွေဟာလက်ရှိဘဝမှာဒီလိုလူဘဝရခဲ့တယ်ဆိုတာကိုမသိတဲ့အတွက်ကြောင့်လူပြန်ဖြစ်ဖို့အလုပ်တွေကိုအလုပ်နေပြီတော့ခါငရဲတိဆန်ပြိတ္တအတုရကေကိုရောက်ရှင်နိုင်တဲ့ဒုစရိုက်ဆယ်ပါးတွေဟာလုံနေတယ်ဆိုတာခါလူရဲ့တန်ဖို့လူရဲ့ဖြစ်ဖို့ခင်းတာကိုမတိကြလို့ပဲဖြစ်ပါတယ်ဒါကြောင့်ဇာကနေပြီးတော့ကအချားမဲ့ဘဝမှာလူဖြစ်ဖို့လူဖြစ်ပြန်ရင်လည်းပဲလူစင်မိဖို့ဒါကိုဇာကအဓိကထားပြီးတော့ဟောပြောပြခြင်းဖြစ်ပါတယ်ဘုံကိုရောက်မဲ့ကံဟာဘယ်လိုအလုပ်တွေကိုလုပ်ရသလဲဆိုရင်မဟာကုသိုလ်စိတ်ရှိပါတဲ့
ဒီမဟာကုသိုလ်စိတ်7ပါးဆိုတာကဆရာတို့အပြည့်ဓမ္မကိုမတင်ဘူးဆိုလို့ရှိရင်ဒီမဟာကုသိုလ်စိတ်ဆိုတာတော်တော်များများပုံကူတွေသိဖို့ခက်ပါတယ်။ तू ကကုသိုလ်ကံမှာ तू ကတုက္ကတိ28ဘုံရှိပါတယ်။32ဘုံမှာအပယ်လေးဘုံကိုနှုတ်လိုက်ရင်28ဘုံရမှာတယ်။အဲ့ဒီ28ဘုံကိုတုက္ကတိဘုံလို့ခေါ်တယ်။အဲ့ဒီတုက္ကတိ28ဘုံကိုရောက်စေတတ်တဲ့လောကီကံကိုဆရာတို့3မျိုးခွဲပြီးတော့မြတ်စွာဘုရားဟောပါတယ်။မဟာကုသိုလ်ကံနဲ့ယူပကုသိုလ်ကံနဲ့အရူပကုသိုလ်ကံနဲ့ဒါကတုက္ကတိ28ဘုံကိုရောက်မဲ့ကံကိုလောကီကံ3မျိုးခွဲပြတယ်။မဟာကုသိုလ်ကံလို့လည်းခေါ်တယ်။ကာမကုသိုလ်ကံလို့လည်းခေါ်တယ်။ယူပမြမဘုံဒီကိုရောက်စေတတ်တဲ့ကံကိုယူပကုသိုလ်ကံအရုပလေးဘုံကိုရောက်စေတတ်တဲ့ကံကိုအရုပကုသိုလ်ကံတို့လောကီကုသိုလ်ကံကို3မျိုးခွဲတဲ့အချိန်ကမှာကာမတုက္ကတိ9ဘုံကိုရောက်စေတတ်တဲ့တနည်းအားဖြင့်လူဘုံကိုလည်းရောက်စေတတ်တဲ့ဆိုတဲ့ကံကိုဖြစ်အောင်ဘယ်လိုလုပ်ရသလဲတဲ့ကံဆိုတာဘွားကနေဘွားကနေအလူလူပေါ်လာတာမဟုတ်ပါဘူးတီးချိန်နိုင်ရင်တီးပွင့်ချိန်နိုင်ရင်ပွင့်ဆိုတဲ့သဘောသဘာဝကဒါဘီဇနေရာမှာပဲဖြစ်ပါတယ်ကာမနေရာမှာဆိုတဲ့သဘောကကာမဆိုတဲ့အဓိပ္ပာယ်ကိုအလုတ်တဲ့အလုတ်ဆိုတာကံဆိုတာလုံးမှာဖြစ်တယ်ဆိုတဲ့သဘောကိုပြောတာပါအဲ့တော့လူဖြစ်ခြင်းနဲ့လူဖြစ်ခြင်းနဲ့လို့ဆိုလို့ရှိရင်လူဖြစ်တဲ့အလူကိုလုံးမလူပြန်ဖြစ်မှာပဲဖြစ်ပါတယ်ဒါကြောင့်မလို့မဟာကုသိုလ်ကံဆိုတာဟာလူကိုဖြစ်စေတတ်တဲ့ကံပဲဖြစ်ပါတယ်အဲ့ဒီလူကိုဖြစ်စေတတ်တဲ့ကံကိုဖြစ်အောင်လုပ်ရင်တဲ့မဟာကုသိုလ်စိတ်7ပါးနဲ့လုပ်ရမယ်တဲ့အမိမဲမာကုသိုလ်စိတ်7ပါးဆိုတာဟာအပြည့်အစုံမတင်ရင်သိဖို့အင်မတန်ခက်ပါတယ်အဲ့ဒီမာကုသိုလ်စိတ်7ပါးနဲ့တဲ့ပုံညကရိယာဝတ္ထု10ပါးဆိုတဲ့အလုတ်တွေကိုလောက်ရမယ်တဲ့ပုံညဆိုတဲ့အဓိပ္ပာယ်ကကောင်းမှုတဲ့ကရိယာဆိုတာကပြုလုပ်တည်ဝတ္ထုဆိုတာမိယာတရားအဲ့ဒီပုံညရဲ့ကရိယာရဲ့ဝတ္ထုရဲ့သုံးခုကိုပေါင်းလိုက်တော့ပုံညကရိယာဝတ္ထု7ပါးလို့ခေါ်ပါတယ်ဒါလူပုံကိုရောက်အောင်လုပ်တဲ့အလုပ်ကြီး10မျိုးလို့အဓိပ္ပာယ်ရပါတယ်အဲ့ဒီ10မျိုးကိုလည်းဆရာတို့ကအနှစ်ချုပ်ပြီးတော့သိဖို့လိုပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီလိုကုသိုလ်ကံနဲ့အကုသိုလ်ကံတွေကိုခွဲခြားပြီးတော့မသိဘူးဆိုလို့ရှိရင်ကိုကလူပုံကိုလူချင်းနဲ့လူပုံကိုရောက်ချင်းနဲ့ဒါပေမဲ့ရောက်ချင်းနဲ့လူပုံကိုရောက်အောင်လုပ်တဲ့အလုပ်ကိုလည်းနားလည်မှသဘောပေါက်မှသိမှမမှန်ကန်ကန်လူပြန်ဖြစ်အောင်လုပ်နိုင်မှာပေါ့ဒါကြောင့်32ဘုံကိုကြည့်မယ်ဆိုရင်တော့မြမာဖြစ်ဖို့ကတော့သိမစင်းစားနဲ့ဘုံ20မှာတော့မဖြစ်နိုင်ဘူးအပယ်လေးဘုံကိုရောက်ဖို့ကလည်းတော်တော်ကို99ရာနှုန်းလောက်ဖြစ်နေတယ်လူဘုံကိုပြန်ရောက်ဖို့ကြတော့အပယ်လေးဘုံနဲ့နှိုင်းရှင်တိရခိုင်နှုန်းလောက်ပဲရှိတယ်ဒါကြောင့်လူဘုံကိုရောက်တဲ့အလုပ်ကိုမှန်မှန်ကန်ကန်သိမှလူပြန်ဖြစ်မှုအတွက်တော့တိတိကျကျသိဖို့လိုပါတယ်အဲ့ဒီမဟာကုသိုလ်စိတ်7ပါးနဲ့ပုံညကရိယာဝတ္ထု7ပါးတဲ့ဒါဝင်လည်းပဲဆရာတို့ရံပါရံကားဆရာပုံညကရိယာဝတ္ထု7ပါးကိုဟောပြောတိုင်းဟောပြောတိုင်းမှာထည့်ပြီးတော့
ဟောပြောလေးရှိပါတယ်ဒါနပေးကံဆွံ့ကြခြင်းတီလကိုနှုတ်နှစ်ပါးကိုစောင့်ကြည့်ခြင်းတီလဆိုတာဟာမနောကံကိုစောင့်ကြည့်တာမပါဘူးကာယကံနဲ့ဝစီကံနှစ်ပါးကိုစောင့်ကြည့်တာကိုတီလလို့ခေါ်တယ်ဒါကြောင့်ဒုစရိုက်ဆယ်ပါးရှိတဲ့အထက်မှာကာယဒုစရိုက်သုံးပါးနဲ့ဝစီဒုစရိုက်လေးပါးဒီခုနှစ်မျိုးကိုကြုံတွေ့လို့ရှောင်ရှားနိုင်ရင်ဒါတီလဖြစ်ပါတယ်မနောကံမပါပါဘူးဒါကြောင့်တီလဒီကိုနှုတ်နှစ်ပါးကိုစောင့်ကြည့်ခြင်းလို့အဓိပ္ပာယ်ဖွင့်ပါတယ်ဘာဝနာတဲ့ဘာဝနာမှာနှစ်မျိုးရှိပါတယ်တမထဘာဝနာဝိပဿနာဘာဝနာတဲ့အဲ့ဒီတမထဘာဝနာဝိပဿနာဘာဝနာကိုသိဖို့လိုအပ်တယ်သမထဘာဝနာဆိုတာကသမထဘာဝနာကိုဇံရအောင်ပွားလို့ရတယ်အဲ့ဒီဇံရအောင်ပွားလို့ရှိရင်ဗြဟ္မဘုံတွေကိုရောက်တယ်လို့ဆရာပြောခဲ့တယ်ဒါပေမဲ့သမထဘာဝနာကိုဇံရအောင်မပွားနိုင်ဘူးဆိုလို့ရှိရင်အဲ့ဒီဘာဝနာကိုပွားတဲ့ကုသိုလ်ကလူပြန်ဖြစ်တယ်သူကလူဖြစ်အောင်အကျိုးပေးတယ်ဘာဝနာကဒါကြောင့်ဒီဘာဝနာကိုမှတ်ထားဖို့ကတမထဘာဝနာကိုဇံရအောင်ပွားများနိုင်ခြင်းတော့ဗြဟ္မဘုံတွေကိုရောက်တယ်ဇံရအောင်မပွားများနိုင်ဘူးဆိုရင်လဲလူတော့ဖြစ်တယ်ဒါလို့လည်းသိရမယ်နောက်ဝိပဿနာဘာဝနာတဲ့ဝိပဿနာဘာဝနာဆိုတာဟာကိုယ်ခန္ဓာမှာရှိတဲ့ယုံနံကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါတင်းပြီးတော့ရှုတဲ့အချိန်ခါမှာလောကုတ်တရားစိတ်တည်းကိုရနိုင်တယ်ဝိပဿနာဘာဝနာကိုပွားလို့လောကုတ်တရားစိတ်တည်းကိုရရင်အရိယာပုဂ္ဂိုလ်ဖြစ်ပြီးတော့နိဗ္ဗာန်ကိုရောက်တယ်ဝိပဿနာဘာဝနာကိုလောကုတ်တရားစိတ်ဒီဥတော်မေတ္တေဖူတွေရအောင်မပွားနိုင်ရင်လည်းပဲလူပြန်ဖြစ်တဲ့မဟာကုသိုလ်ကံဖြစ်စေတတ်တယ်။ဘာဖြစ်လို့တမထဝိပဿနာဘာဝနာကိုပွားများတာဟာဇန်နေမေတ္တေမရရင်လူဖြစ်နိုင်တဲ့ကံဘာကြောင့်ဖြစ်တယ်လဲလို့ဆိုတော့ဇန်စိတ်တွေဝယ်ဖြစ်ဖြစ်လောကုတ်တရားစိတ်တွေဝယ်ဖြစ်ဖြစ်ကြည်ကြံတဲ့အချိန်ကမှမဟာကုသိုလ်စိတ်ကိုအခြေခံပြီးတော့ကြည့်ရပါတယ်ဇန်ဆိုတာဘွားငနဲ့ဘွားငနဲ့အလိုလိုပေါ်လာတာမဟုတ်ပါဘူးမစ်စိတ်တွေဘူးစိတ်တွေဆိုတာလည်းအလိုလိုပေါ်လာတာမဟုတ်ပါဘူးမဟာကုသိုလ်စိတ်၈ပါးညာနတံပြုစိတ်၄ပါးကိုအခြေခံပြီးတော့ကြည့်မှဇန်စိတ်လောကုတ်တရားစိတ်တွေရတဲ့အတွက်ကြောင့်ဘာဝနာဆိုတဲ့တရားမှာဇန်ဒီကိုရအောင်မပွားနိုင်တဲ့တိုင်အောင်လူကိုပြန်ဖြစ်တဲ့ကံကိုဘာဝနာကအကျိုးပေးနိုင်တဲ့ကံဖြစ်ပါတယ်ထို့နည်း၎င်းမှာပဲဝိပဿနာဘာဝနာကိုခဏရိတ်သားလေးဝင်ကြတယ်ဝိပဿနာတရားတွေကိုအထောက်ကြတယ်ဒီလိုအထောက်တဲ့အချိန်ခါမှာမစ္စေပူဇေဆိုတဲ့လောကုတ္တရာစိတ်ကိုမရရှိနိုင်ပေမဲ့လို့လူပြန်ပြစ်တဲ့ကုသိုလ်ကံကတော့ဖြစ်နိုင်ပါတယ်လို့ဒါကြောင့်ဒါနဒီလည်းပဲလူပြန်ဖြစ်နိုင်တဲ့ကံကိုဖြစ်ပါတယ်တိလကလည်းပဲကိုယ်နှုတ်နှစ်ပါးကိုစောင့်ကြည့်တဲ့တိလစောင့်တဲ့နဲ့ကံကလည်းလူကိုပြန်ဖြစ်နိုင်ပါတယ်ဘာဝနာဆိုတဲ့တမထဝိပဿနာဘာဝနာကလည်းပဲဇန်နေမစ္စိတ်တွေပူစိတ်တွေမရစီတဲ့အောင်လူကိုပြန်ဖြစ်တဲ့ကံကိုဖြစ်နိုင်ပါလေလို့ဒါကိုဒါနသီလဘာဝနာ၃ချက်ဒါလို့ဆိုရင်အဲ့ဒီဒါနသီလဘာဝနာ၃ချက်ကိုဆရာတို့သိပြီးတဲ့ချိန်ခါမှာအဲ့ဒီကံရဲ့လို့
ဖြစ်လာရင်တဲ့အကျိုး၃မျိုးပေးပါတယ်အဲ့ဒါကိုလည်းဆရာကတည်တည်ကြာကြာရှင်းပြပေးမှာဖြစ်ပါတယ်ကံရလို့ဖြစ်လာလို့ရှိရင်တဲ့ပရိတ်တရေအကျိုးတဲ့အဲ့ဒါကိုပရိတ်တရေဝိပက်လို့ခေါ်တယ်ဘဝတိအကျိုးတဲ့ဘဝတိအကျိုးဆိုတာဖြစ်တဲ့ဘဝမှာကောင်းကျိုးဆိုးကျိုးတွေကိုခံစားရတာကိုဘဝတိအကျိုးလို့ခေါ်ပါတယ်တတိယကနေတန္တာတဲ့နေတန္တာဆိုတာအကျိုးဆက်အကျိုးဆက်ဆိုတာကိုလည်းခံစားရပါတယ်ဒီ၃မျိုးဆရာတို့အကျိုးပေးပါတယ်ကံတစ်ခုရဲ့လို့ဖြစ်လာရင်အဲ့ဒီကံကအကျိုး၃မျိုးကိုပေးလိုက်တယ်အဲ့ဒီအကျိုး၃မျိုးထဲမှာဆရာတို့ဒီဒါနသည်တဲ့ပရိသတ်ရဲ့အကျိုးကိုလည်းပေးတယ်တဲ့ပဝတ္တိအကျိုးကိုလည်းပေးတယ်တဲ့နေတန္တဆိုတဲ့အကျိုးစက်ကိုလည်းပေးတယ်တဲ့နော်အဲ့ဒီလိုအကျိုး၃မျိုးကိုဆရာတို့ပထမမူတည်ပြီးတော့နားလည်ထားဖို့လိုပါတယ်အဲ့ဒီ၃မျိုးကိုဆရာတို့ကနည်းနည်းပို့ပြီးတော့ရှင်းအောင်ပြောမယ်ဆိုရင်တော့ပရိသတ်ရေဝိပက်ပရိသတ်ရေအကျိုးဆိုတာကဒါနစီအဲ့ဒီဒါနကံကအကျိုးပေးလေလို့ရှင်လူပရိသတ်ရေနဲ့လူပြန်ဖြစ်တယ်ဒါကိုပရိသတ်ရေဝိပက်လို့ခေါ်တယ်လူကိုပြန်ဖြစ်အောင်လုပ်တယ်နောက်ဖြစ်တဲ့လူကိုဒါနကဘောကတပတ်တီတဲ့ဖြစ်တဲ့ဘဝမှာချမ်းသာတယ်ဒါကြောင့်ဒါနသည်လူကိုလည်းဖြစ်စေတတ်တဲ့အတွက်ကြောင့်ပရိသတ်ရိဝိပက်အကျိုးကိုလည်းပေးနိုင်တယ်ဖြစ်တဲ့ဘဝမှာစီးစိမ်ရှင်ကြီးတွေလည်းဖြစ်နိုင်တယ်ဒါကြောင့်ပေါ်တဲ့အကျိုးကိုလည်းပေးတယ်သူကဘောဂတပတ္တိအကျိုးပေးတယ်တတိယနေတန္တအကျိုးစိတ်ကိုလည်းပေးတယ်အကျိုးစိတ်ကိုပေးတယ်ဆိုတာကကိုကဒါနတွေရှိလို့လူပြန်ဖြစ်လိုက်တော့ကိုကလူစည်းစိမ်ရှင်ကြီးတွေဖြစ်တယ်အဲ့ဒီစည်းစိမ်ရှင်ကြီးတွေဖြစ်တော့ကိုသားသမီးတွေကလည်းမပူမပင်မကြောက်မကြမတောက်မတာပဲနဲ့သားသမီးတွေကလည်းမိဘကိုအမိတဟဲပြုတ်ပြီးတော့ကချမ်းသာသွားတယ်ဒါကိုနေတန္တလို့ခေါ်တယ်နေတန္တဆိုတာအကျိုးဆက်ထိုနည်း၎င်းမှာပဲမိဘကယာဒူးကြီးတွေရတယ်သမီးတွေကလည်းမိဘရဲ့ခုံအရှင်ကြောင့်သူကလည်းပဲခုံတည်ရှိသွားတယ်ဒါမိဘရဲ့အရှင်အဝါနဲ့ကိုနဲ့ဆက်သွယ်နေတဲ့ဆွေမျိုးတွေသားသမီးတွေအပေါင်းအသင်းတွေကသွားပြီးတော့ကကုစစ်ပြီးတော့ကအကျိုးတရားကောင်းကိုခံစားရတယ်ဒါကြောင့်တဲ့ပြန်ကောင်းရင်ကတတောင်းနာနိုင်တယ်တာကနေတန္တအကျိုးစစ်လို့ခေါ်တယ်ကိုကိုအမိတဲပြုပြီးတော့ကကိုရဲ့သားသမီးတွေဆွေမျိုးတွေမိတ်တင်ကားတွေကကြီးပွားချမ်းသာသွားနိုင်တယ်အဲ့ဒါကိုနေတန္တအကျိုးစစ်လို့ခေါ်တယ်သုံးမျိုးပြနိုင်တယ်တောင်းဒါနသည်ဝိပါကပရိသတ်ရိဝိပက်အဖြစ်လူဖြစ်နိုင်တယ်ဘဝတည်ဝိပက်ဖြစ်တဲ့ဘဝမှာလူချမ်းသာစီးစိမ်ရှင်ကြီးမပူမပင်မကြောက်မကြမတောက်မတာတဲ့စီးစိမ်ရှင်ကြီးဖြစ်တဲ့ဒါဒါနဘောဂတပတိပေးလို့ကိုနဲ့ဆင်မဲ့နေတဲ့သားသမီးတွေဆွေမျိုးတွေအပေါင်းအသင်းတွေကလည်းပဲကိုကကိုယ့်ကိုအမိတကယ်ပြုလို့ကြီးပွားချမ်းသာနိုင်တယ်ဒီ၃မျိုးအကျိုးကိုပေးတယ်ဒါကြောင့်ဒါနသည်လောကီအနေနဲ့ဘောဂတံပတ္တိအကျိုးကိုလည်းပေးနိုင်တယ်။၃မျိုးပေးသွားနိုင်တယ်။နောက်ဒါနသည်တဲ့
နိဗ္ဗာန်ကိုရောက်နိုင်တဲ့ပါရမီဆိုတဲ့အလုပ်လည်းဖြစ်တယ်ပါရမီဆိုတာဟာမြင့်မြတ်သူတို့၏အလုပ်နိဗ္ဗာန်ကိုရောက်စေနိုင်သောအလုပ်အရိယာကိုဖြစ်အောင်လုပ်ရတဲ့အလုပ်ဒါကြောင့်နိဗ္ဗာန်ပဲဖြစ်ဖြစ်လူဘုံနတ်ဘုံပဲဖြစ်ဖြစ်ငရဲဘုံပဲဖြစ်ဖြစ်အလိုလိုမရောက်နိုင်ပါဘူးဥပမာဆိုလို့ရှိရင်ဆရာဝန်ဖြစ်ခြင်းလေလို့ဆိုရင်ဆရာဝန်ဖြစ်နိုင်တဲ့အလုပ်တွေကိုကိုကလုပ်ရတယ်အရေးချင်းမိအောင်အောင်ပေးရတယ်စာမေးပွဲဖြေတဲ့အလုပ်တွေကိုလုပ်ရတယ်ဆရာဝန်ဖြစ်တဲ့အလုပ်တွေကိုလည်းလုပ်ရတယ်အဲ့ဒီအလုပ်ကိုလုပ်မှဆရာဝန်ဖြစ်မှာပေါ့ထိုနည်း၎င်းမဲ့နိဗ္ဗာန်ကိုလိုချင်တယ်နိဗ္ဗာန်ကိုရောက်ချင်တယ်ဆိုတော့အလိုလိုရောက်မှာမဟုတ်ဘူးနိဗ္ဗာန်ကိုရောက်အောင်လုပ်တဲ့အလုပ်ကိုလုပ်ရတယ်အဲ့ဒီနိဗ္ဗာန်ကိုရောက်အောင်လုပ်တဲ့အလုပ်ကိုပါရမီလို့ပါဠိလိုခေါ်ပါတယ်ဒါကြောင့်နိဗ္ဗာန်ကိုရောက်အောင်လုပ်တဲ့အလုပ်ထဲမှာပါရမီ7ပါးထဲမှာဒါနဆိုတာပါတယ်အဲ့ဒီဒါနကိုလုပ်ရင်ပါရမီလည်းဖြစ်တယ်လောကီအကျိုးကိုလည်းပြီးတယ်လို့ဒါလိုသဘောပေါက်မှဖြစ်မှာဖြစ်ပါတယ်နောက်ဒုတိယတီလတဲ့တီလဆိုတာဟာလူပုဂ္ဂိုလ်တွေအတွက်ဆိုရင်၅ပါးတီလကိုလုံးလောက်ပါတယ်၅ပါးတီလဆိုတာလည်းမကောင်းတဲ့အလုပ်ကြီးကာယဒုစရိယ3ပါးဝစီဒုစရိယ4ပါးမနောဒုစရိယ3ပါးရှိပါတယ်ဒီဒုစရိယ10ပါးတည်းလည်းမရှိပါဘူးမကောင်းတဲ့အလုပ်မကောင်းတဲ့အလုပ်ဆိုတာဒီ10မျိုးပဲရှိပါတယ်အဲ့ဒီ10မျိုးထဲမှာကာယဒုစရိယ3ပါးနဲ့ဝစီဒုစရိယ4ပါးကိုမကျွလွန်တော့ဘူးလို့ဆိုရင်ဒါတီလရှိတဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်အဲ့ဒီတီလတီးတဲ့ကာယတုစီရဲ့၃ပါးဝစီတုစီရဲ့၄ပါးကိုရှောင်ကျင်နိုင်တဲ့ကုသိုလ်တိလကုသိုလ်ကံကြီးတဲ့ဘဝတံပတ္တိအကျိုးကိုပေးတယ်တဲ့လောကီမှာဘဝတံပတ္တိအကျိုးကိုပေးတယ်ဆိုတာကဒီတိလကလည်းပဲလူပြန်ဖြစ်တဲ့ပရိသတ်တွေအကျိုးကိုလည်းပေးတယ်ပဝတိဝိပယ်ဆိုတာကဖြစ်တဲ့လူကိုကိုယ်လက်အင်္ဂါတွေစုံအောင်ဟောလူစင်မိအောင်ဒီမှာပရိသတ်တွေဝိပက်ဆိုတဲ့အကျိုးကိုပေးတဲ့အဖြစ်ဖြစ်တဲ့ဘဝမှာပိုတိဝိပက်ကိုလည်းသူကပေးတယ်အသက်ရှည်အောင်ဖြစ်တဲ့ဘဝမှာဖြစ်တဲ့ဘဝမှာအနာရောဂါတွေကင်းအောင်ဟောဖြစ်တဲ့လူဘဝမှာမိကောင်းဖာကောင်းနဲ့ရောက်တော့အောင်ဒါတိလကဘဝတိဝိပ္ပမပေးတယ်ဆရာကောင်းတမကောင်းနဲ့တွေ့အောင်မိကောင်းဆွေကောင်းနဲ့တွေ့အောင်ပတ်ဝန်းကျင်ကောင်းနဲ့တွေ့အောင်အဲ့ဒါလိုအကျိုးပေးတာကိုဘဝတိဝိပ္ပလို့ခေါ်တယ်ပြီးတော့မိမိတို့ဖြစ်လျာဘဝဒီမှာຢာတို့တွေကိုကြီးကြီးမားမားရအောင်စည်းပွားရေးတွေကြီးပွားရေးတွေပြုလုပ်ရင်လဲအထော့အထိတ်ကိုရောက်ပြီးတော့အောင်မြင်အောင်အဲ့ဒါကိုဘဝတံပတိကျူပေးတယ်လို့ခေါ်တယ်အဲ့တော့ကိုကကြီးပွားတယ်ကျမ်းမာတယ်အနာရောဂါကင်းတယ်အောင်မြင်တယ်ဆိုတော့နိတန္တအကျိုးစိတ်ကိုလည်းဆက်ပြီးပြီပေါ့ဒီပုဂ္ဂိုလ်ကိုအမိတဟဲပြုပြီးတော့နေရတဲ့တာသမီတွေဆွေမျိုးတွေကလည်းပဲသူ့ကိုအမိပြုပြီးတော့ကကောင်းစားတာပေါ့ဒါနိတ္တနာလို့ခေါ်တယ်။ဒါတီလာဒီလောကီမှာဘဝအပ္ပတ္တိအကျိုးပေးသလိုနိဗ္ဗာန်ကိုရောက်အောင်လုပ်တဲ့ပါရမီထဲမှာလည်းပါတယ်။ဟောပါရမီအလုပ်လည်းဖြစ်တယ်လို့ဆရာတို့ဒီလိုလေးလေးခွဲခြားသိဖို့လိုအပ်တယ်။နော်
ဘာဝနာတဲ့ဘာဝနာမှာစောစောကဆရာရှင်းခဲ့တဲ့အထက်မှာတမထဘာဝနာဝိပဿနာဘာဝနာတဲ့တမထဘာဝနာဟာဆရာတို့ပါရမီထဲမှာပါတယ်ပါရမီဆယ်ပါးထဲမှာနိက္ခမပါရမီလို့ခေါ်တယ်နိက္ခမပါရမီဆိုတာကဇန်တမပတ်တွေနဲ့တော်တဲ့တောင်းတဲ့တဲ့မှာနေပြီးတော့ကကာမဂုဏ်အာယုန်တွေရဲ့နဲ့တွေ့ချင်းကိုမရှိပဲနဲ့ဒီကာမဂုဏ်အာယုန်ဆိုတဲ့လောကကြီးနဲ့အဆက်ဖြတ်ပြီးတော့ကဇန်တမာပတ်တွေနဲ့ပွားများပြီးတော့အထုတ်နေတာဟာဒါနိက္ခမပါရမီလို့ခေါ်တယ်ဒါကြောင့်သမထဘာဝနာအလဲပါရမီတွေမှာပါတယ်နောက်ပညာပါရမီတဲ့ပညာပါရမီဆိုတာကဝိပဿနာဘာဝနာကိုကျင့်တာလည်းပဲဒါပညာပဲဒါတော့ဒါနာသီလဘာဝနာသုံးမျိုးသည်လောကီအကျိုးမှာဘာဝနာကြီးဘယ်လိုအကျိုးပေးသလဲတဲ့ဒုက္ခတမ္ပတိအကျိုးပေးပါတယ်တဲ့ภาวนาก็ทุกข์ตัมปัตติอโจสร่าก็ที่ภาวนาจ้องเนี่ยฌานกูไม่อยากพูดสื่อหลุผิดเตอมตะภาวนาปွားเตปู่กูอ่ะหลุผิดเตกุตุกังกูผิดเตวิปัตตนาภาวนากูปွားเตฉิงคามาแลโลกุตเตหาสิทธิ์ติไม่อยากสิแต่หลุผิดเตปริตติอโจไปเตผิดเลียบัวมาแลเตทุกข์ตัมปัตติอยู่ไปเลยสร่าก็ญาณปัญญาจี้เลยถ้าอย่างภาวนาดีบวชมาญาณปัญญาที่ทิ่มเนี่ยติไอ้ปุคคลนี่ผิดเด้ตถาปะยังตะดองเนี่ยอเจ้าเนี่ยอโจอโซเนี่ยอกองดาวก็คว้าจักพี่တော့ติดาวญาณลูกขอเลยไอ้นี่ญาณปัญญาแลกูจี้เลยปวติวิปัสสนาဒါကြောင့်အကျိုးဆက်နေတန်တာအကျိုးဆက်အနေနဲ့တော့ဒီလိုဒုက္ခတမ္ပတိကိုယ်စိတ်နှစ်ပါးချမ်းသာတဲ့ပုဂ္ဂိုလ်အမိတဲ့ဟဲ့ပြုတ်ပြီးတော့နေရတဲ့သာသမီတွေဆွေမျိုးတွေကလည်းပဲစိတ်ချမ်းသာကိုယ်ချမ်းသာဖြစ်တော့ပေါ့လောကမှာစိတ်တွေမချမ်းသာဘူးเดี๋ยวชื่อจ๋าเดี๋ยวว่าสิทธิ์นี่โหชันน่ะเด้ด่าบ้าจ่องเลยเด้ญานชื่อแต่ลูกอ่ะญานจี้แต่ลูกอ่ะสิทธิ์ชันตาออกณีดัดเด้สิทธิ์ชันตาออกณีดัดตาโหโยนิตอมนติการะลูกขอเด้ญานปัญญาตึกพี่แล้วไม่ชื่อแต่ปู่กูอ่ะสิทธิ์ชันตาออกณีดัดผู้โยนิตอมนติการะณလုံးทวินမမန္တပ်ဘာဖြစ်လို့လဲဆိုတော့31ဘုံသားရဲ့လူဖြစ်လာလို့ရှိရင်လူဘုံပဲဖြစ်ဖြစ်ကိုလုတ်ခဲ့တဲ့အကုသကံနဲ့ကုသကံတွေကအကျိုးပေးတဲ့အတွက်ကြောင့်လူတစ်ခုပုံမှုရတဲ့ဆယ်ကလေးတဲ့ရှိတာပါပဲပုံမှုဆိုတာကဘာဖြစ်လို့လဲတဲ့ဘာဖြစ်လို့ပူရတယ်လဲတဲ့ကိုလုတ်ခဲ့တဲ့အကုသကံတွေကအတိတ်ဘဝမှာရှိတယ်လို့ဒီဘဝမှာရှိတာကိုဒီအကုသကံတွေကအကျိုးပေးလိုက်တော့အကုသလဝိပယ်တဲ့အကုသရဲ့အကျိုးတွေကိုကခံရတယ်ဒီဘဝမှာမကောင်း